ပတ်ရဲ့ interview အစီအစဉ်မှာဖိတ်ခေါ်တာကတော့ content writing နဲ့ digital marketing အကြောင်းအရာတွေအတွက်ကိုရိုင်းလည်း professional တစ်ခုတည်ဆောက်ပြီးတော့အလုပ်လုပ်ကိုင်နေသူစီကနေပြီးတော့ဘဟုသုတတွေကိုမေးမြန်းပေးထားတာပဲဖြစ်ပါတယ်။အဲဒီအတွက်ကြောင့် content writing နဲ့ digital platform ပေါ်မှာဘလို့အလုပ်လုပ်လို့ရလဲဆိုတာတွေကိုစိတ်ဝင်စားသူတွေအတွက်ကိုမျှဝေပေးလိုက်ပါရရှင်။မင်္ဂလာပါရှင်။ဟုတ်မင်္ဂလာပါမှာဟုတ်ဟုတ်ကဲ့အဲ့တော့ကိုဖုံးနေနဲ့လည်းအစီအစဉ်မှာလာရောက်ပြီးတော့ပါဝင်ပေးတဲ့ကျေးဇူးအများကြီးတင်ပါရစေ။အဲ့တော့ဒီနေ့ကတော့ဒါ content marketing နေပြီးတော့ content writing နေနဲ့ပတ်သက်ပြီးတော့ကိုဖုံးစီကနေပို့ပြီးတော့သိရမှာပေါ့နော်။အဲ့တော့လက်ရှိအနေနဲ့ကကိုကဘယ်လိုမျိုးလုပ်ငန်းတွေကိုလှုပ်ဆောင်နေလဲဘယ်လိုမျိုးတာဝန်တွေကိုအဓိကယူပြီးတော့လုပ်ကိုင်နေလဲဆိုတာကိုအရင်ဆုံးမိတ်ဆက်ပြပြပေးပါနော်။အော်ဟုတ်ကဲ့မင်္ဂလာပါအခုလိုအစီအစဉ်မှာပါဝင်ရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါရစေပေါ့နော်ပထမဆုံး။အာကျွန်တော်ကိုဖုံးပါကျွန်တော်ကို content writer အနေနဲ့ပဲvalueti များရေပေါ့เนาะကျွန်တော် Tabamis Content Academy ရဲ့ founder ဖြစ်ပါတယ်လက်ရှိမှာ content writer အနေနဲ့ရော content specialist အနေနဲ့ပေါ့လုပ်ကိုင်နေပါတယ်နောက်ပြီးတော့ဒါနဲ့တွဲလျက်ပေါ့เนาะကျွန်တော်တို့marketing company အသေးလေးကျွန်တော်လုပ်ထားတာရှိပါတယ်ဒီကနေပြီးတော့မှဒီမြန်မာနိုင်ငံထဲမှာရှိရဲ့ဟို client တွေကဒီနိုင်ငံခြား client တွေကကျွန်တော်တို့ service marketing နဲ့ပတ်သက်တဲ့ digital marketing နဲ့ပတ်သက်တဲ့ service အစုံပေါ့เนาะလက်ရှိမှာကျွန်တော်ဝန်ဆောင်မှုတွေပေးနေတာရှိပါတယ်ဟုတ်ဟုတ်ကဲ့အဲ့ဒီနေရာမှာစိတ်ဝင်စားတာကပေါ့နော်ကိုဖုံးအနေနဲ့ကဒီပုံမှန် education background ကိုကြည့်မယ်ဆိုလို့ရှိရင်ကရိုးရိုးဝိစာဘွဲလို့ပြောလို့ရရပေါ့နော်ဒီအခုလိုမျိုး content marketing တွေဒီ digital marketing တွေကိုစိတ်ဝင်စားလာတဲ့အကြောင်းရင်းရယ်ပြီးတော့ကိုဘယ်လိုမျိုးပေါ့နော်ကိုရဲ့ career pathway ကိုဆုံးဖြတ်ပြီးတော့လမ်းကြောင်းချခဲ့တယ်လေဒါလေးလည်းပြောပြပေးပါဦးအဲ့ဒါကဟိုပြောလို့ရှိရင်ကျွန်တော်တို့ဆဲမြန်မာနိုင်ငံမြေပညာရေးစနစ်ကကျွန်တော်တို့မှာ choice မရှိဘူး entrance မရှိဘူးအဲတက္ကသိုလ်ဝင်နေအောင်မဲ့နေပဲကျွန်တော်ကဆုံးဖြတ်တယ်ပေါ့နော်ဆုံးဖြတ်တဲ့အချိန်မှာကျွန်တော်ကံကောင်းထောက်မှဆိုပဲရန်ကုန်တက္ကသိုလ်ဝိစာမေဂျာနဲ့ဝင်ခွင့်ရတယ်ပေါ့နော်ရန်ကုန်တက္ကသိုလ်ဒါပေမဲ့ကျွန်တော် 19 မှာကျွန်တော်တို့ဒီ covid ဆဖြစ်တဲ့အချိန် covid ဆဖြစ်တဲ့အချိန်မှာကျွန်တော်တို့ကအဲ့အချိန်နေရာဆိုင်ကျွန်တော်အားတန်ရအောင်ရှာတာပေါ့နော်covid မတိုင်ခင်မှာကျွန်တော်အကျူရှင်တင်ခဲ့ရပေါ့နော်ဆိုတင်ကြရပြမှာကျွန်တော် running ပြီးတော့ covid ဖြစ်လာတဲ့အချိန်မှာကျွန်တော်က writing ပေါ့နော်ကျွန်တော်ငကိုရေကကျောင်းသားဘွားတွေကလုပ်ခဲ့တဲ့ဒီ writing ပေါ့နော် writing နဲ့ပတ်သက်ပြီးဘာလုပ်လို့ရမလဲဆိုပြီးအဖြေရှာတာပေါ့အဖြေရှာတဲ့အချိန်မှာကျွန်တော် book review တွေစလုပ်တယ်ပြီးတော့မှဒီ writing ဆိုတဲ့ corner writing ဆိုတဲ့ fee ကိုတည်ပြီးတော့အဲ့လိုမျိုးရောက်လာတာပေါ့အမှန်တော့ဟိုတိတ်တော့မဆိုင်တော့မဆိုင်အောင်ကျွန်တော်ယူခဲ့တာဝိစာပွဲဒါပေမဲ့ဘုန်းလင်းလင်းပြောရရင်ကျွန်တော်အဲ့လိုကြီးဟို action တခုနဲ့ယူခဲ့တာမျိုးတော့မဟုတ်ဘဲနဲ့ဒီကြားရတဲ့ဟာလေးပေါ့နော်ကြားရတဲ့ဟာလေးကိုယူခဲ့တာပြီးတော့မှတကယ်တမ်းလက်တွေ့မှာကျွန်တော်က marketing field ကိုရောက်လာတယ်ပေါ့နော်လက်ရှိမှာလူငယ်တော်တော်များလူငယ်တိုင်းတော့ဒီ issue ကိုသူတို့မရှင်းနိုင်ဘူးသိကြတယ်ဘာဖြစ်စင်နေမှမသိကြရဲကိုဘာကျွမ်းကျင်လို့ကျွမ်းကျင်မှမသိကြရဲဘာလုပ်ချင်မှမသိကြရဲတီးခဲ့လို့ရှိလို့ရှိရင်တော့မလုံနိုင်တဲ့အင်အားမရှိကြရဲရှိကြရဲပေါ့နော်ဒီမှာမူတည်ပြီးတော့ကျွန်တော်တို့မြန်မာလူငယ်တွေအများစုကခက်ခဲကြုံနေရတယ်။အဲကျွန်တော်ဖြည့်ရှင်းနေဖြည့်ရှင်းနေရတော့ကျွန်တော်ကဟိုတစ်ခုကိုအရင်ကြည့်ရပါတော့နော်။ကိုဘာကိုကျွမ်းကျင်တယ်လဲဆိုတဲ့ဟာကိုအရင်ကြည့်ရတယ်။ကိုဘာကိုကျွမ်းကျင်တယ်လဲဆိုတဲ့ဟာကိုအရင်ကြည့်ရတယ်။စကားလေးတစ်ခုရှိပါရဲ့ကျွန်တော်တို့ကအလုံးလုံးပဲနဲ့ပတ်ဆိုင်ရကြလို့ရှိရင်ကိုဝါသနာပါတဲ့အရာကိုလုပ်ပေါ့နော်။ဒါပေမဲ့အဲ့ဟာကြီးကလည်းလက်တွေ့မှာအရင်မလွင်နေဘူးပေါ့နော်။လက်တွေ့မှာတော့တကယ်လွင်နေဘူး။ဆိုတော့ကျွန်တော်ကကျွမ်းကျင်တဲ့အရာကိုကြည့်တယ်။ကျွန်တော်လွယ်လွယ်ကူကူနဲ့လုံးနိုင်တဲ့အရာတခုကဘာလဲပေါ့နော်ကျွန်တော်ငငယ်ရဲကဟိုဒါတော့ကျွန်တော်ရဲ့မူလတန်းအလေတန်းဟိုပညာရေးမကောင်းနေဘူးဆိုတာကကျွန်တော်တို့ခြုံငုံပြောတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဟိုသင်ကြားပေးခဲ့တဲ့ဆရာမတွေကတကယ်စည်စနာပါတဲ့ဆရာမတွေဖြစ်ခဲ့ဆိုတဲ့အခါကျတော့မူလတန်းအလေတန်းအထက်တန်းမှာကျွန်တော်ကြုံခဲ့ရတဲ့ဆရာမတွေအကုန်လုံးကကျွန်တော်မြန်မာသားစွန့်ရင်နဲ့ပတ်သက်ပြီးတော့အရေးသားစွန့်ရင်နဲ့ပတ်သက်ပြီးတော့ရအောင်ဖြည့်ပေးခဲ့လူတွေပဲပေါ့နော်ဆိုတော့ဒါဆရာမတွေလည်းကျေးဇူးတင်ရမယ်အဲ့ဒါကြောင့်မလို့ကျွန်တော်ကဒီအရေးသားနဲ့ပတ်သက်ပြီးတော့ကိုကျွမ်းကျင်တဲ့အရာလို့တတ်မှတ်လိုက်တယ်ပေါ့နော်ဆိုတော့ကျွမ်းကျင်တဲ့အရာတခုရပါလို့ရှိလို့ရှင်ကိုကျွမ်းကျင်တဲ့အရာကိုမူတည်ပြီးတော့ကျွန်တော် how to make money ပေါ့ပတ်စံဘလို့ရှာမလို့ကျွန်တော်တွေ့ရအဲ့နှစ်ခုကြားထဲမှာ link တခုသွားတွေ့တာအဲ့ content writing ဆိုတဲ့ link တခုသွားတွေ့ရပေါ့နော်အဲ့မေးခွန်းကနှစ်ခုပေါ့နောက်တစ်ခုကကျွန်တော် career ခု subway တခုရှာတွေ့သွားပြီဆိုတဲ့အချိန်မှာကျွန်တော် professional ဖြစ်အောင်ဘယ်လိုလုပ်လဲပေါ့ professional ဖြစ်အောင်လုပ်တာတော့အော် writing ကတော့ကိုယ့်နဲ့မိုင်းမှာတော့မြန်မာသားရေးသားတော့ဒါ basic ပါမယ်တော့လုံးဝအခြေခံပဲဒါပေမဲ့ဒီဘက်က technique တွေ marketing concept တွေပြီးတော့လို့ရှိလို့ရှင်ကျွန်တော်ထပ်သိရမယ် theory procedure တွေရှိပြီးသားဆိုတဲ့ခါကျတော့အဲ့အရာတွေကိုကျွန်တော်တို့ပြန်ဖြည့်ပေါ့နော်ပြန်ဖြည့်ရတာပေါ့like ဟိုသင်တန်းတက်တာမျိုးကို subscribe လောက်တာမျိုးလုပ်တယ်ဒါပေမဲ့ကျွန်တော်ကတော့ landing လုပ်တဲ့ပုံစံကကျွန်တော်က land and share ပုံစံနဲ့ပါတယ်ကျွန်တော်တခုခုရရပြီဆိုလို့ရှင်အဲ့တခုခုရတာတခုခုပြန် share လုပ်ပြီ
ဆိုတော့အဲ့ကကြ memory ကနှစ်ခါ run နေလို့ခေါ်မလားမသိဘူးနှစ်ခါ run တာပေါ့လေကိုနားလည်အောင်ရင်လောရတယ်လို့သူများကိုနားလည်အောင်ပြန်ရှင်းရဖြစ်တဲ့အတွက်ကျွန်တော်ကဒီကြားထဲမှာနှစ်ချိန်ရလိုက်တယ်ပေါ့နော်အဲ့လိုနည်းစနစ်သုံးပြီးတော့ကျွန်တော်တဖြည်းဖြည်းအချိန်ယူရလဲပါတာပေါ့နော်အချိန်ယူပြီးတော့ဒီ line down မှာရောက်လာခဲ့တာပေါ့နော်ငါးနှစ်လောက်တော့ရှိပါတယ်ဟုတ်ကဲ့အခုဆိုလို့ရှိရင်ဒါ content writer နဲ့ digital marketer အနေနဲ့လုပ်သက်တစ်ခုလည်းရနေပြီဆိုတော့ဗောနော်ကိုလုပ်ခဲ့တဲ့တစ်လျှောက်မှာဆိုလို့ရှိရင်ဘယ်လိုမျိုး project တွေကိုကိုအားရခဲ့တလဲ down point လဲကိုအတွက်မှတ်မှတ်ရရဖြစ်နေတာမျိုးအမှတ်တရမျိုးဗောနော်သင်ယူခဲ့ရတဲ့အဲသင်ခန်းစာတွေအတွေ့အကြုံတွေရှိမယ်ဆိုရင်လည်းပြောပြပါဦးအဲ့ဒါကြတော့ကျွန်တော်တို့ writing လောကမှာကကျွန်တော်တို့ကြီးရဲ့ senior လည်းရှိပါတယ်ကျွန်တော်တို့အရင်စောဝင်ငယ်လူတွေလည်းရှိတယ်ဗောနော်ဟိုဒါမဲ့ကျွန်တော်တို့ဟိုကျွန်တော်တို့တိုင်း segment ရှိတယ်ကြာအဲ့ဒါမပြောလို့မရတိုင်း segment ကအများကြီးရှိနေတာဥပမာဆိုတော့ကျွန်တော်တို့2019ကနေပြီးတော့25အထိကဒါ covid ကြောင့်ကျွန်တော်တို့ Facebook မှာအားလုံးဈေးတွေ live တွေတွင်ပြီးတော့ဈေးတွေရောင်းကြအဲ့လို face page တွေထောင်းပြီးတော့ဈေးတွေရောင်းကြလုပ်တဲ့အချိန်ကိုအဲ့ဒီအချိန်ကကျွန်တော်တို့ရဲ့ Facebook တစ်ခေတ်ကအရန်ဟိုဘယ်လိုခေါ်မလဲဟို content writer အနေနဲ့လုံကောင်းခဲ့တဲ့အချိန်ပေါ့အရန်လုံကောင်းခဲ့တယ်ဒါမဲ့21ကနေစပြီးတော့23ဒီလေကျွန်တော်တို့နည်းတော့ stable ဖြစ်အောင်လိုက်ထင်းရတာပေါ့နော်ထင်းပြီးတော့ဒါပေမဲ့နောက်ပိုင်းကတော့ကျွန်တော်တို့ဟို Facebook marketing ရမြန်မာနိုင်ငံမှာအကြောင်းရင်းမောင်းများဆိုတာအကြောင်းပျို့ဆင်းလာတယ်ပေါ့နော်ပျို့ဆင်းလာအဲ့ဒီအချိန်မှာကျွန်တော်တို့ကတော့ဟို2019 20ပေါ့နော်20 20 19 20ပေါ့နော်အဲ့ဒီအချိန်နေရာတော့ကျွန်တော်တို့ကဟို content writer တွေရွှေခစ်ပေါ့အဲ့ဒီအနေထားကတော့ကျွန်တော်သဘောကျခဲ့ဆုံးပဲအဲ့ဒီမှာလည်းအမှတ်တရတွေရှိခဲ့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကဟို digital marketing ရေလို့ကြွေးကြော်ပြီးတော့အဲဒီ content writing ကိုဝင်လာတဲ့အချိန်မှာလူတွေကလည်းကြံရမရတော့အဲ့အချိန်မှာဆိုင်ရယ်လည်းဖွင့်လို့မရဖွင့်လို့မရတဲ့အချိန်ကျတော့ကျွန်တော်တို့ writer ရဲ့စီကိုဘလို့ customer ရောက်လာလဲဆိုတော့ဘလို့ client တွေရောက်လာလဲဆိုတော့စံစီစားငရုတ်ချက်သုံးပေါ့ချက်သုံးတို့ဆန်းတွင်းမုံတို့တန်လွင်စီတို့အဲ့လိုမျိုးဟိုမြမကုံစုံဆိုင်ပုံစံမျိုးပေါ့လေအဲ့လိုမျိုးရောက်လာတဲ့အခါကျတော့ပြောတော့အားအသင်အားအသင်နဲ့ပြင်ဒုက္ခရလေရောက်တယ်ပေါ့နော်ကိုကမှမသိတာအမသိတဲ့အခါကျတော့သူတို့လည်းနားလည်အောင်ပြန်ရှင်းပြဟိုလုတ်ဒါပေမဲ့ market ကိုကြည့်လိုက်တဲ့အခါကျတော့ကုံစုံဆိုင်တစ်ခုကိုဒီ market ပေါ်မှာ digital အနေနဲ့ဖောက်ဖို့ခါကျတော့လေအဲ့လောက်ကြီးကလွယ်မနေဘူးကျွန်တော်တို့ကသိတာပေါ့နော် market scope ကိုလည်းကြည့်လိုက်တော့လည်းမဟုတ်နေဘူးဆိုတော့သူ့ရဲ့အဲစိုက်ဖွင့်ထားတဲ့နေရာကိုကြည့်လိုက်တော့အဲ့လောက်ဒီ spread out လုံးမပေးနိုင်အောင်ဆိုတော့client အနေနဲ့လည်းတနာစရာကောင်းပါတယ်။ကော်ယူတမြင်ကိုဆွဲကြတာပေါ့လေ။ရရကိုရရဆွဲကြတဲ့အချိန်မှာကျွန်တော်တို့ကလည်းရအောင်ရှင်းပြပြီးအဲ့လိုမျိုးအခက်ခဲခဲနေတော့ဒါလုတ်ခဲ့ရတဲ့ဒီဘယ်လိုခေါ်မလဲ။ client အတွက်တက်ပြင်းချခဲ့ရတဲ့ဟိုအမှတ်တရရတော့ရှိတယ်ပေါ့နော်။တခြားဟိုထူးထူးထွေထွေတော့အရင်ကြီးမရှိဘူးပြ။ဘာလို့ဆိုတော့ကျွန်တော်ကပုံမှန် flow ပဲပြီးတော့ဟိုလုတ်ခေါ်မလဲ။အမြဲတမ်းတော့ကျွန်တော် changes လုပ်နေတာဆိုတော့ changes ကများတော့လေ။ဟိုအဲ့လိုတော့ထူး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 တော့မရှိဘူး။ဆိုတော့အခုကိုအလုပ်လုပ်လာရတဲ့တခြားမှာဆိုလို့ရှိရင်လေကိုအတွက်အမှတ်တရအနေနဲ့ပေါ့နော်။ဘာတွေအဲလှုပ်ဆောင်ခဲ့ပြီလဲ။ဘာတွေမျှဝေချင်တာရှိမလဲ။ဟုတ်ကျွန်တော်ဟိုကျွန်တော်ဒီတက်တန်းတခြားမှာကျွန်တော်ထူးထူးခြားလုပ်တာကျွန်တော်2019ကနေဒီ24ဒီဆို9နှစ်ကာလမှာကျွန်တော်တို့ milestone တစ်ခုအနေနဲ့တော့ကျွန်တော်စာအုပ်ထုတ်ထားတယ်ပေါ့နော်။စာအုပ်ပြီးခဲ့တဲ့ကျွန်တော်တို့တစ်လကျော်ကကျွန်တော်တို့ထုတ်လိုက်တာဖြစ်ပါတယ်။ဆိုတော့ 24/7 content marketing ဆိုစာအုပ်ပါ။ဒီစာအုပ်ကတော့ကျွန်တော်တို့မြန်မာနိုင်ငံမှာတော့ content writing နဲ့ပတ်သက်ပြီးရေးကြတဲ့စာအုပ်တွေနည်းတယ်နေတော်တော်နေသေးတယ်ပေါ့နော်ဒီဟာကတော့ကျွန်တော်ပြောနေတာ ਈ တော့အကုန်ထည့်ပြောထားရပေါ့နော်ဒီ beginner တွေအတွက်ကောကျွန်တော်တို့ဒီ marketing မှာလှူစားနေတဲ့ client တွေအတွက်ကောကျွန်တော်ပေးနေတဲ့ဟာမှန်မြဒီစာအုပ်ကပြောတာပြောတာကျွန်တော်ရဲ့ရလာမြအတွေ့အကြုံတွေအကုန်မဲလို့တော့ပြောလို့ရတယ်ပေါ့နော်ဆိုတော့လက်ရှိတော့ဒါလုပ်နေပါတယ်နောက်တအုပ်ထွက်ဖို့လည်းကျွန်တော်စူးစမ်းနေပေါ့နော်ဒါပေမဲ့ဟိုလိုကောင်းလဲချိုးတင်တင်ကြားထားတော့မရှိသေးပါဘူးဟုတ်ကဲ့ရှင့်မြန်မာလုပ်ငန်းရှင်မြန်မာစားသုံးသူတွေကဒီ digital version နဲ့ရောင်းဝယ်ပြုလုပ်တာတွေကို traditional လောက်တအားမရင်းနှီးကြသေးဘူးပေါ့နော် traditional ဈေးဆိုင်မှာဈေးတွားဝယ်ကြရတယ်အဲကိုယ့်ရဲ့နှီးဆက်ရဆိုင်တွေမှာဝယ်ကြရတယ်ဆိုရယ်အလေးထားနေပြီးတော့ဒီလို covid ကာလမျိုးအပြင်မထွက်ရတဲ့အချိန်တွေမှာ digital platform ပေါ်အကုန်လုံးကအကူအထားရအနေနဲ့တက်လာကြတဲ့တစ်ခေတ်ပေါ့နော်အဲ့ဒီခေတ်ကဆိုတော့အဲ့ဒီအချိန်မှာဒီစီဝိုင်းလုပ်ငန်းရှင်တွေဆိုရင်ဒါအလွှာဆုံးပေါ့အလွှာဆုံးက digital platform ကိုရှိမှရတော့မယ်ဒါမျိုးတွေကအဲလိုအပ်လာတယ်ဆိုတာကိုတို့စပြီးတော့နားလည်လာစအချိန်ပေါ့အဲ့အချိန်မှာဆိုလို့ရှိရင်လည်းအဲ့လို content writer တယောက်အနေနဲ့ကခုနလိုမျိုး client အနေနဲ့ကြုံတွေ့ရတယ်ဆိုတော့ကို့အနေနဲ့ဘယ်လိုမျိုးလုပ်ခဲ့ရတဲ့အတွေ့အကြုံပေါ့နော်ပြီးတော့ဒီလိုမျိုးအပြောင်းလဲကာလမှာကိုယ့်ရဲ့အဲ့လို content writing နေရာနေပြီးတော့တဆင့်ပေါ့ဒီစားသုံးသူတွေဘက်ကရှုမြင်မှုတွေလုပ်ငန်း
ရှင်ဒီဘက်ကရှုမြင်မှုတွေကိုနားလည်ခဲ့ရတာတင်ငန်းစာကောက်ချက်ချနိုင်တာမျိုးပေါ့နော်အဲ့လိုခေတ်ရဲ့အနေထားပေါ့ဟိုအသုံးသတ်မိတာများဘာတွေများရှိလဲရှင်ရှိရရှိရကျွန်တော်တို့ generation gap ပေါ့ဟိုကျွန်တော်တို့လူကြီးဆိုပြောကြရလေငါတို့ခေတ်တုန်းကဆိုငါတို့ခေတ်တုန်းကဆိုကျွန်တော်တို့လည်းအဲ့ဒီစကားကိုသိသဘောကြတာဘာလို့လဲဆိုကျွန်တော်လည်းအခုပြောလို့ရတယ်ငါကျွန်တော်တို့ခေတ်တုန်းကဆို ChatGPT မရှိဘူးလို့ပြောလို့ရတယ်မရှိတဲ့အခါကျတော့ဒါလည်းကျွန်တော်တို့ message က user တော့ရှိတယ်ဗျဘာလဲဆိုအလက်ရှိမှာ content writer နဲ့ digital marketer တော်တော်များများကဘာလို့သွားကြလဲဆိုတော့သူတို့ရ reference တွေအကုန်လုံး online တစ်ခုပဲယူကြတယ် Google ရှိမယ် Wikipedia ရှိမယ် something ChatGPT ရှိမယ်သူတို့ကလား research တွေရှိမယ်ပေါ့နော်ဒီတွေကနေပဲယူကြတယ် Facebook ကနေ share တာလည်းပေါ့နော်အဲ့တုန်းကတကယ်လို့များတာပေါ့နော်ဆန်သွင်းမှုဟာမျိုး Facebook မှာ share resource ကမရှိဘူးအဲ့လိုပဲတန်လွင်စီလဲအဲ့လို source ကနည်းတယ်အဲ့ဒီကကျွန်တော်တို့ကဘာကြီးလိုက်လို့ရလဲဆိုတော့စာအုပ်တွေမှွေရတာစာအုပ်တွေမှွေရအဲ့ဒါလေကျွန်တော်တို့ကဟို generation gap လို့ပဲပြောမလားဟိုအခုဟိုနောက်ပိုင်းကြောက်လာတဲ့ writer အနေနဲ့လေဒါလေးသတိထားသင့်တယ်လို့မြင်နေပေါ့နော်ဒါကတော့တစ်ပိုင်းမှာဟို source share နေရာမှာကျွန်တော်တို့ကကျွန်တော်သင်တန်းတွေမှာပြောပါတယ်သူများမလုံနိုင်တဲ့သူများမရေးနိုင်တဲ့သူများမခံနိုင်တဲ့အရာတခုဖန်နေခြင်းသူများမရှာတဲ့နေရာရှာနိုင်မှုတော့တူတယ်ဆိုတာမျိုးလေဆိုတော့အဲ့ဒါဒါလေးတခုတော့ကျွန်တော်တို့ message ယူခဲ့ရတယ်အဲ့အချိန်ကလေးကပေါ့နော်ကျွန်တော်ခေါင်းနဲ့ရိုက်ထည့်ပေးတဲ့အရာစာအုပ်တွေထဲမှာလည်းဟိုစာကြည့်တဲ့တွေထဲမှာလည်းကျွန်တော်တို့လိုချင်တဲ့ source တွေကရှိနေနိုင်တယ်ဆိုတာရခဲ့တယ်ပေါ့နော်နောက်တစ်ခုကသောသနာပြောတဲ့ဒီခစ်ကာလာရကသုံးပြုံးပေါ့နော်ကျွန်တော်တို့တက်လာတဲ့ client တွေက digital ပေါ်တက်လာတဲ့အချိန်မှာပြဿနာတွေကဘာတွေဖြစ်တယ်ဆိုတော့ဒါလည်းဟိုတချို့တော့ဒီကျွန်တော်တို့market တွေကတချို့ perfect တချို့လူတွေရဲ့ပေါ့နော်တချို့လူတွေရဲ့ဟိုအတိမားပေးမှုကြောင့်လည်းပါတယ်ကျွန်တော်က force out ပေါ့နော် force out ပါပဲအဲ့ဒါဘာလဲဆိုတော့ boost လုပ်လိုက်ရင်ရောင်းရမယ်တော်တော် media buy လုပ်လိုက်ရင်ရောင်းရမယ် content ရင်ရောင်းရမယ်အဲ့လိုမျိုး graphic design သမားလည်း graphic design ဆိုရင်ရောင်းရမယ် something ပေါ့နော်အဲ့လိုမျိုးပြောခဲ့ကြတဲ့အခါကျတော့တော်တော်တည်တာက post တင်မယ်တို့စီဝယ်သူရောက်လာမယ်ရောင်းရမယ်ဒါပဲထင်တာဒါပေမဲ့တကယ်တမ်းသူတို့ဒီတကယ် client နေစီကနေကျွန်တော်ပြန်ယူရတဲ့အရာတွေရှိပါတယ်အ client နေက online မှာ sorry offline မှာသူတို့က professional အရောင်းသမားတွေသူတို့ကောင်းကောင်းရောင်းနိုင်တယ်ဒါပေမဲ့ online sales လေးကြာလဲကြာအောင်ဘာတွေဖြစ်လာလဲဆိုတော့ administration မနိုင်ဘူးကျွန်တော်တို့ page မှာလူငယ်လောက်ပေါ့နော် reply ကိုလှလှပပမပြန်နိုင်ဘူး page ကိုအများတိုင်း care လုပ်မနေနိုင်ဘူးဒါအပြင်မှာလုပ်နေတဲ့ project ပေါင်းများစွာရှိပါလျက်နဲ့သူတို့ရဲ့ facebook page ကြီးကဘာမှ active ဖြစ်မနေဘူးဘယ်သူမှမယုံဘူးဒါမှမဟုတ်သူတို့အပြင်မှာလက်တွေ့လုပ်နေရတယ်ဘယ်သူမှမယုံဘူးအဲ့လိုမျိုးတွေဖြစ်ကြရပါတော့ဆိုတော့ဒါနဲ့ဟိုကျွန်တော်တို့ used to မဖြစ်တာကဟို client နေမှာဟိုလူငယ်တွေရောလူကြီးတွေရောပါတယ်သူတို့ကဒီဟိုသူတို့ရဲ့ဟိုဘယ်လိုခေါမလဲခက်ကလာတော်တော်များများ offline ပဲလုပ်လာတာဖြစ်တဲ့အတွက်လေအဲ့တော့ကျွန်တော်တို့ကပြန်ပြောပါတယ်အကြံလဲပေးပါတယ်မဟုတ်ဘူးကျွန်တော်တို့က content ရေးတော့မှန်တယ် design ဆွဲတော့မှန်တယ် boost လုပ်တာတော့မှန်တယ် okay digital marketing လုပ်တာလည်းမှန်ပြီဒါမှကျွန်တော်တို့ကအဲ့နောက်မှာလာမယ် operation ဘယ်လိုသွားမှာလဲ delivery ဆိုလဲဘယ်လိုပို့မှာလဲအစတီအဖြစ်ပေါ့နော်ဒါလေးတွေကိုတော့ကျွန်တော်တို့ဟိုတေချာလေးပေါ့နော် online အတွက် online sales အတွက်ကို operation လေးတွေ systemization လေးတွေ system လေးတွေလုပ်ပြီးတော့မှသွားတင်နေဆိုတာမျိုးပြောရတယ်ဘာလို့ဆိုတော့အဲ့2019 2020 2021ကလုပ်ငန်းရှင်တွေတော့အရင်အဲ့ဒီ systemize နဲ့ပတ်သက်ပြီးခက်ခဲတဲ့ကာလပေါ့နော်အားလုံးပြောက်တော့တယ်အလုံးပြောက်တော့နေဖြစ်ကုန်တာဒါပေမဲ့ကျွန်တော်တို့အများဆုံးအများကြီးကူညီခဲ့ပါတယ်မနေနိုင်တဲ့ writer တွေဟုတ်ကဲ့ရှင်ဟုတ်ကဲ့အခုပေါ့နော်ပြီးတော့ဒီကိုတင်ယူထားတာတွေကိုပြန်လည်မျှဝေတဲ့အချိန်ရအခုဆိုလို့ရှိရင် academy တစ်ခုထောင်ပြီးတော့ဗာသင်တန်းတွေလည်းပြန်ပေးနေရပေါ့နော်ဆိုတော့အဓိကကဘယ်လိုမျိုး service တွေဘယ်လိုမျိုးသင်တန်းတွေကိုအဓိကပေးနေလဲအဲ့ဒါလေးလည်းမျှဝေပေးပါအောင်ဟုတ်ကျွန်တော်ဘယ်လိုခေါ်မလဲ politic issue တစ်ခုခုဖြစ်လာတာလို့ something ဟိုပြည်ဝဲမှာပေါ့နော်ငွေမသက်ဖြစ်လာတာမျိုးဆိုရှင်ကျွန်တော် prepare တယ်အခုဆိုလဲရေးပေးရှိတယ်ကျွန်တော်အတန်းနေမခြင်းညာရက်ထားတယ်ရက်ထားဆိုတဲ့အခါကျအဲ့လိုမျိုးဖြင်းနေကျွန်တော်တင်နန်းက3နှစ်ကျော်ကျော်သားကြာသွားတယ်တင်နန်းသားအဲ့လောက်မများဘူးအခုချိန်ကြီးကျောက်စီမှာ1200ကျော်ကျော်လောက်ပဲရှိတယ်1200ကျော်လောက်ပဲရှိတယ် business content နဲ့ copywriting စတယ် professional content writing သွားတယ်အခုလောလောဆယ်တင်နေတော့အဓိကတင်နေတော့ content marketing ပေါ့နော်ကျွန်တော်တို့ content writing ရယ် copywriting ရယ် content marketing ရယ်နော်၃ခုပါတယ်ဟာကျွန်တော်တို့content marketing class တွေတင်နေတယ်နောက်ပြီးတော့ကျွန်တော်ဒီမှာ free ဖွင့်ပေးတဲ့ class တွေရှိပုံမှာဆိုပါစို့ရှေ့ရပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့စောင်းပါရင်းဒီအချိန်ကတင်တန်းဆိုတာမျိုးဖွင့်ပေးတယ်ပြီးတော့ကျွန်တော် foundation of honor writing ဆိုပြီးကျွန်တော်တို့ 2-day class တွေဖွင့်ပေးတာရှိရပါတော့ပြီးတော့တခြားကျွန်တော်တို့လူငယ်အခု youth organization တွေကျွန်တော်ပြည်တွင်းမှာအများကြီးရှိတယ်လीဆိုတော့တို့တို့အတွက်
တို့စီက invite လုပ်လာသမျှ organization ကျွန်တော်အကုန်လက်ခံတယ်ကျွန်တော်အကုန် guest လုပ်ပေးတယ် training ပေးတယ်ဆိုတော့အားလေးလည်းရှိပါတယ် service ကတော့ service ကတော့ကျွန်တော်စီမှာက marketing လို့ခေါင်းစဉ်တက်ထားတာဖြစ်တဲ့အတွက်ကျွန်တော်ပုံပေးပါတယ်ပုံပေးပါဆို digital ရော offline ရောပေါ့နော်ကျွန်တော်တို့digital မှာဆိုလို့ရှိရင်အနေဆုံး corner writing ကစပြီးတော့အမြင့်ဆုံးကျွန်တော်တို့ e-commerce တွေ e-commerce website တွေဒီကျွန်တော်ပေးတယ် offline မှာဆိုလို့ရှိလို့ရှိရင်ကျွန်တော်တို့အနေဆုံး promotion event တွေစပြီးတော့ promotion event ဟိုအကြီးကြီးပေါ့နော်အဲ့လိုမျိုးအတီးပေးဒါပေမဲ့လောလောဆယ် offline ကတော့ကျွန်တော်တို့တော့ကအစင်ပြိမ့်မဖြစ်ဘူးပေါ့နော်ဆိုတော့ offline ကတော့ရက်ထားတယ် online ကိုပဲကျွန်တော်တို့အနည်းဆုံးဒီ writing ကနေစပြီးတော့ Facebook page ကနေစပြီးတော့အများဆုံးကျွန်တော်တို့ဒီ website တွေအထိကျွန်တော်တို့ပြီးနေပေါ့နော်ဟုတ်ဟုတ်အခုနောက်ထပ်ဒီ content writing နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံရဲ့အခြေအနေဒီမြန်မာနိုင်ငံရဲ့ social media အသုံးပြုမှုတွေနဲ့ပတ်သက်ပြီးတော့ပြောင်းလဲလာတဲ့အပေါ်မှာပေါ့နော်အခုနောက်ပိုင်းမှာဆိုလို့ရှိရင်ရောဘယ်လိုမျိုး content writing တွေကခက်စားနေမလဲနောက်ပိုင်းမှာကောဘယ်လိုမျိုးပုံစံဖြစ်လာနိုင်မလဲမြန်မာပြည်သူတွေမြန်မာစာသုံးသူတွေအတွက်ကိုပေါ့နော်ဆိုတော့အဲ့ဒီအပိုင်းတွေရောဘယ်လိုမြင်လဲရှင့် market ကဟိုအဓိကတော့ကျွန်တော်ကုန်ကျစရိတ်ပေါ့နော် expense တွေများလာဖြစ်တဲ့အတွက်အရင်တော့ဆို freelancer တွေသုံးရတယ်အိုး client နဲ့ account တိတ်ရှုပ်မခံနိုင်တော့လေ။ရောတပုတ်ရေးတော့ငါးပုတ်ရေးဆယ်ပုတ်ရေးဆိုသွားကြတယ်။ဒါပေမဲ့ခုကျတော့မလုပ်လာကြလဲဆိုတော့ full time နေခေါ်လာကြကျွန်တော်တွေ့။ကျွန်တော် group မှာဆိုတနေ့နေ့အလုပ်ခေါ်စားအများကြီးတက်တယ်။ကြီးလိုက် full time ။ရလာ pay rate ကြီးလိုက်တော့လည်းမစိုးလို့ပြောရမှာ။ကျွန်တော်တို့လည်းရှိမှာအရင်အဲ့ဒါနဲ့ပတ်သက်ပြောခဲ့တော့လာစား pay ရနေတာနဲ့ပတ်သက်ပြောခဲ့တော့ pay လာကြတယ်။၄သိန်း၊၅သိန်း၊၆သိန်းအဲ့လိုပြီးလာကြတယ်။ပြီးလာကြရဆိုတော့ content writer တွေကိုဒီနေ့ကပြောချင်တာတော့ကျွန်တော်တို့ခိုင်မာတဲ့ဝင်ငွေတစ်ခုရနေတယ်ဆိုလို့ရှိလို့ရှိရင် full time ဘက်ကိုပြောင်းစဉ်းစားကြည့်ပါကျွန်တော်တို့ပြောချင်တာလေ full time ဘက်ကိုပြောင်းစဉ်းစားကြည့်ခြင်းနဲ့မဟုတ်ဘူးကျွန်တော်တို့က freelance မှာပဲပြောတယ်လို့လည်းပဲလုပ်ချင်တယ်ဆိုရင်တော့ကျွန်တော် content creation ဘက်ကိုသွားကြည့်ခြင်းတယ် content creation ကျွန်တော်ဟိုဟိုဒီနေ့ကပြောပါတယ်ဒီ social media content မှာကျွန်တော်ရက်နေလို့မရ Facebook post ရေးပြီးတော့ကျွန်တော်ရက်နေလို့မရ writer တယောက်ဒီကျွန်တော်တက်တင်တက်တဲ့เนาะကျွန်တော်တို့ဒီ platform တွေရှိဥပမာ YouTube တွေရေးတတ်မယ် Facebook တွေရေးတတ်မယ်TV commercial ဆိုလဲရေးနိုင်ရမယ် sampling program ဆိုလဲအဲ့လိုမျိုးပေါ့နော် TV ခေါင်းကြီးရှိရမယ်ဇာတ်ညွှန်းဆိုလဲရရမယ်ဇာတ်လမ်းတော်တယောက်လည်းနားလည်ရမယ်အဲ့အဲ့လိုမျိုးအပိုင်းကြီးရှိကြပေါ့ဒီအပိုင်းတွေမှာဖြည့်ထားမယ်ဆိုရင်တော့ကျွန်တော်တို့က creation ကနောက်ပိုင်းမှာပိုပြီးအသာလာပါလိမ့်မယ်အခုဆိုကျွန်တော်နိုင်ငံမှာဒီ reach တွေကအရင်ဟိုကဖြစ်လာပြီလေ TikTok ဆိုလဲ TikTok မို့လို့ကျွန်တော် Facebook reach ဆိုလဲ Facebook reach မို့လို့ reach တွေရော engagement တွေကိုကောင်းလာတာတွေ့ဆိုတော့ market ကကျွန်တော်တို့တဖြည်းဖြည်းနဲ့ပြောင်းလာပြီးတော့ visual content တွေကိုပို့ပြီးတော့ဟိုလူတွေကအအောင်စိုက်လာတဲ့အချင်းရောက်လာရတော့နော်အဲ့ဒါဖြစ်တဲ့အတွက်ကျွန်တော်တို့ကဟိုအဲ့ဒါတော့မြန်မာမှာမဟုတ်ပါဘူး global မှာမှာရောပဲပေါ့နော်ဆိုတော့ visual ရောအရင်အအောင်စိုက်လာတော့ကျွန်တော်တို့ visual content တွေဖန်တီးနေမှာ creation ဘက်ကိုသွားဖို့တော့ကျွန်တော်ပြောထားတယ်ပေါ့နော်ဟိုမှာလည်းမှာထားတယ်အားလုံးဟို sharing လည်းလုပ်ထားဖြစ်တယ်ဟုတ်ကိုယ်တိုင်အနေနဲ့ရောဒီကိုဖုံးကိုယ်တိုင်ဒီ content တွေကို create လုပ်တယ်ရေးတဲ့နေရာတွေမှာဘယ်လိုမျိုးအခြေခံအချက်တွေကိုထည့်သွင်းစဉ်းစားလဲပြီးတော့ခေတ်ကာလနဲ့ kait နေရထိတိယောက်ယောက်ပေါ့နော် writing style တွေထွက်လာအောင်လို့ရောဘယ်လိုမျိုး inspiration တွေ idea စဉ်းစားတာတွေပေါ့နော်အဲဘယ်လိုမျိုးလုပ်လဲရှင် local consumers တွေကတနေ့တနေ့သူတို့မှာ issue တွေအများကြီးနေရင်ဆိုင်နေရတာပဲဆိုတော့ကတော့ကျွန်တော်နောက်ပိုင်းကျွန်တော် page ကဆိုလို့ရှိရင်အခု fan and engage လေးတွေပို့လို့ဖြစ်တယ် funny ဖြစ်တဲ့ content လေးတွေပို့လို့ဖြစ်တယ်ဘာလို့လဲဆိုတော့ဟိုကျွန်တော် tag မဖြစ်စေချင်လူတွေကိုလေပြီးတော့ကျွန်တော်မူလအရင်က content ရေးတော့ရေးတယ်ပေါ့နော်ကိုယ်တိုင်လည်းခုထိရေးနေတော့မှာဒါပေမဲ့အဲ product တွေကိုကျွန်တော်တွန်းပြီးရောင်းရတာမျိုးအဲ့လိုဘယ်လိုကောင်းလဲဝါသနာမပေါ့နောက်ပြီးတော့ရှေ့မှာတော့ကျွန်တော်ရေးပေးဖြစ်တယ်တနိုင်ငံလုံးအဲ့လိုဟို over down line တွေဖြစ်ကြတဲ့အချိန်မှာကျွန်တော် client တွေပြန်တားတယ်post တွေမတင်ပါနဲ့ရထားပါဟိုဒီချိန်တင်လဲဘာမှမဖြစ်ဘူးဆိုတော့မတင်လဲဘာမှမဖြစ်ဘူးတင်မကောင်းအဲ့တော့ရထားပါဆိုတာမျိုးပေါ့နော်ဆိုတော့အဓိကကတော့ဟိုလူအများအတွက်ကိုကျွန်တော်တို့ကတွေးပြဖို့လိုပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောတာရှိပါတယ်ကျွန်တော်တို့ဒီ content writing နဲ့ထမင်းစားခဲ့ကြတာဟုတ်ထမင်းစားခဲ့ကြတာအဲ့ content writing နဲ့ထမင်းစားခဲ့ကြတဲ့ကျွန်တော်တို့ရလာတဲ့ပတ်စံတွေဟာ client ကကျွန်တော်တို့ပေးတဲ့ပတ်စံတွေမဟုတ်ဘူးပြကျွန်တော်ပြောတယ်customerize ရဝယ်သူတွေစီးရတဲ့ပတ်စံဆိုတော့ကျွန်တော်တို့ဒီဝယ်သူတွေကိုလေးစားရမယ် content writing မှာလည်းပါပြီးသားဗျာအဲ့စီးမျိုးစီးကန်းနေရကျွန်တော် customer behavior ကိုသိရမယ်ဆိုရင်အချက်တွေပါတယ်ဆိုတော့ကိုယ်ဝယ်သူတွေဟာပျော်ရွှင်နေရလားကိုယ်ဝယ်သူတွေဟာအဆင်ပြေနေရလားကိုယ်ဝယ်သူတွေဟာစိတ်ညစ်နေပါမလားဆိုတာကိုထည့်သွင်းစဉ်းစားခြင်းမရှိဘဲနဲ့ကျွန်တော်တို့ကကိုယ့်ရဲ့ brand အတွက်ကိုယ့်ရဲ့ product အတွက်လုပ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကတည်ကြတယ်ဒီကြ
ဝယ်သူရဲ့ခြင်းထဲမှာကျွန်တော်ရှိလာမှာမဟုတ်တဖြစ်ဖြစ်ရေရှည်အတွက်လည်းမကောင်းဘူးမကောင်းဘူးเนาะဆိုတော့လက်ရှိအချိန်ဒီမှာတော့ကျွန်တော်ကနည်းနည်းလေးတော့ဟိုအခြေအနေလေးတွေကိုပြန်ပြီးကြည့်စီချင်တယ်ပြီးတော့မှခေတ်ကာလနဲ့ live ဖတ်မယ် content မျိုးအဲ့လိုပေါ်ချာချာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဟိုဘယ်လိုပုံမလဲသူတို့အတွက်အုံနောက်အားဖြင့်เนาะကျွန်တော်တို့နှလုံးအားဖြင့်တန်ဖိုးရှိတော့အုံနောက်အားဖြင့်တန်ဖိုးရှိတော့ဘောနော်သူတရတ်တာဖြစ်ဖြစ်တန်ဖိုးလေးတွေတော့ကျွန်တော်တို့ကလက်ရှိမှာပို့ပြီးတော့လုပ်စီချင်ပါတယ်ပြီးတော့ဟိုတနေ့ကဆိုကျွန်တော်တို့ training တစ်ခုပြီးတော့သူတို့ဒီလူငယ်တွေအတွက်အဲ့လို subway လေးတွေကျွန်တော်တို့ pathway လေးတွေရှာပေးနေတာပေါ့လေအဲ့လိုမျိုး organization တခုတွေ့ရတယ်တော်တော်လေးဝမ်းသာပါတယ်ဘာလို့ဆို academy ပိုင်းမှာပေါ့နော်ကျွန်တော်အမစောနာပထမဆုံးစမိခဲ့တယ်ဆိုကျွန်တော် academy ပိုင်းမှာဟောဖြစ်တဲ့လူမဟုတ်ဘူး outstanding ဖြစ်တဲ့လူတော့မဟုတ်ဘူးဆိုတော့အဲ့ခါကျတော့ academy ပိုင်းနဲ့ပတ်သက်ပြီးသွားခြင်းတဲ့လူတွေအတွက်ကျွန်တော်မှပြောပါဆိုသိပြောကြမရှိဘူးအဲ့လိုကြောင့်ပြောနိုင်တဲ့လူတွေကိုကျွန်တော်ပြောမဲ့နည်းလမ်းတွေပေးတယ်ဒီလိုပြောရင်တော့ပိုကောင်းတယ်ဒီလိုပြောရင်တော့ပိုကောင်းတယ်ပေါ့နော်အဲ့လို content မျိုးလေးတွေကတော့လက်ရှိမှာလူငယ်တွေအတွက်ကိုကျွန်တော်တို့ဒီရင်ကလူတွေတော့ဘလိုအနေနဲ့လို့ထင်နေပါလေဟုတ်စီစဉ်ကိုကြည့်ကြတဲ့သူတွေထဲမှာဆိုလို့ရှိရင်အခု digital ပုံမှာအလုပ်လုပ်ကြရတဲ့ career တွေကလည်းအရင်ကခက်ဆားလာတယ်ပြီးတော့တိုင်းပြည်ရဲ့အခြေအနေကြအဲ့လိုမျိုးလုံငယ်ခွင့်လန်းနေရမယ်ဆိုလို့ရှိရင်လည်းလူငယ်တွေအတွက်ပိုကောင်းလာမယ်လို့မျှော်လင့်နေပါတော့ဆိုတော့အခုလိုမျိုး content writing တွေ digital marketer အလုပ်မျိုးတွေကိုစိတ်ဝင်စားကြရတဲ့ digital platform ပေါ်ကနေပြီးတော့ career တစ်ခုတည်ဆောက်ချင်တဲ့သူတွေအတွက်ဆိုလို့ရှိရင်ရောဒါကိုဖုန်းအနေနဲ့ professional တယောက်အနေနဲ့ပေါ့နော်ဘယ်လိုမျိုးအကြံပြုချင်တယ်လဲပြီးတော့ဒီအားသာချက်အားနည်းချက်တွေဘယ်လိုမျိုးမျှဝေချင်တာရှိမလဲရှင်နံပါတ်1ပေါ့ကျွန်တော် digital မှာ run တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာ skill တစ်ခုတော့လိုတယ် skill တစ်ခုလိုတယ်အဲ့ဒီမှာကျွန်တော် ending အများရဲ့ skill ကိုပြင်ပြောမယ် ending အများရဲ့ skill ကဘာလဲဆိုတော့ content writing content writing ကဘာလို့အနေအများလဲဆိုတော့မြန်မာနိုင်ငံမှာမြန်မာလူချင်းပြဿနာမရှိဘူးပြဿနာမရှိဘူးဒါပေမဲ့ကျွန်တော်တို့က foreign သွားမယ် foreign currency နဲ့သုံးရအောင်မယ် foreign currency နဲ့သုံးအောင်ပါဖြစ်တဲ့ foreign job ကိုလိုရအောင်မယ်ဆိုလို့ရှိလို့ရှိရင်အဲ foreign language ကိုမရပြဿနာအဲ့ဒါပြဿနာဆိုတော့အခုကျွန်တော်တို့ time မှာဆိုပဲကြည့်ပါနော် time မှာဆိုလို့ရှိရင် content အင်္ဂလိပ်လိုရေးလို့မရဘူး time လိုရေးမှရမယ် hello ရေးမှ time ပတ်စံရမယ်ဆိုတာမျိုးရှိတယ်ပေါ့နော် so content writing ကတော့ limited ဖြစ်တယ်အောင်ရှိတယ်ဒါပေမဲ့ main concept ကအတူတူကျွန်တော်တင်တဲ့မှာအမြဲတမ်းပြောတယ်ဘယ်နိုင်ငံမှာ content ရေးရေးဒီ concept ကဒီ concept ဒီ rule ကဒီ rule ပဲမပြောင်းလဲပါဘူးဒါပေမဲ့ language change သွား language ကိုကျင်ကျင်လဲလဲကျွမ်းကျင်ကျင်မသုံးနိုင်အောင်ဆိုလို့ရှိရင် content မှာဘာမှလုပ်လို့မရဘလောက်ပဲ technique တည်ကြတည်တာအကုန်လွဲကုန်လိမ့်ဆိုတော့အောင်ရှိတယ် graphic designing လဲမစိုးသူကတော့ 50-50 ပေါ့သူတို့ဘောင်သိမရှိဘူးဒီပုံပဲဆွဲရမှာဒါပေမဲ့ထဲ့မဲ့စာဘာညာကြတော့နည်းနည်းလေးသူတို့လက်ပုတ်ကံမယ်ထားပါတော့မီဒီယာဘိုင်းဆိုတော့ Facebook တခုပဲတုံးနေလို့မရ International market မှာ Facebook ဒီ mainstream မဟုတ်နေမြန်မာနိုင်ငံမို့လို့ဒါ Facebook က mainstream channel ဖြစ်နေတာသက်တာမျိုးရှိတယ်ဘောနော်ဆိုတော့ကျွန်တော်တို့ skill set တခုလိုတယ်အဲ့ဒီထဲမှာကျွန်တော်စောစောနာရှိမှပြောခဲ့တဲ့စကားပြန်ကောင်း content creation ဆိုရဲအာကျွန်တော်တို့က skill set တခုကစောစောနာဟိုင်းနဲ့ကင်းလွတ်တယ်ဆိုတော့ကျွန်တော်ရိုက်ကွေးလုပ်မယ် maybe ကျွန်တော်တို့ဘယ်လိုကောင်းလဲဆက်ဆံပေါင်းစပ်ဆက်ဆံရေးတော့ပဲ language ကလုပ်မယ် editing လုပ်မယ် okay နိုင်တယ်အဲ့လိုမျိုးပေါ့ creation ဘက်ကိုသွားထားတာတော့ဟိုပို့ပြီးတော့ကောင်းမယ်ဆိုတော့ number 1ကျွန်တော် skill set တစ်ခုကိုလေ့လာပါ skill set တစ်ခုလေ့လာအဲ့နောက်ပတ်သက်ပြီးကျွန်တော်လည်းမေးခွန်းတွေမေးကြတယ်သင်တန်းတက်ရမလားဟိုအောင်ဖြစ်ဘူးเนาะအဲ့လိုမျိုးအများကြီးရှိတယ်အခု writing လောကမှာလည်းအဲ့လိုကျွန်တော်အခုမှစောင့်နေတဲ့လူတွေမေးခွန်းကောင်းများပါရှိတယ်ဘယ်သင်တန်းတက်ရမလဲကျွန်တော်ကသင်တန်းဖွင့်ထားတဲ့လူဖြစ်တဲ့အတွက်ဘယ်ဒီနဲ့တက်မယ်လို့ပြောရင်တော့တိတ်ပြီးတော့မကောင်းဘူးဆိုတော့ကျွန်တော်မျက်နှာပြောတာဘယ်ဒီနဲ့ဖြစ်တာကိုယ့်ရဲ့ငွေကြေးရတော့လောက်အောင်အချိန်ရတော့လောက်အောင်အဆင်ပြေတဲ့တင်တာကိုတတ်ချပလိုက်တက်လိုက်ရင်တော့လမ်းစာတစ်ခုရသွားမယ်အဲ့လမ်းစာတစ်ခုကနေဆက်ရှော့လက်ရှိမှာ free page ရတဲ့ channel ပေါ့များစွာရှိတယ်ကျွန်တော်ဒီမှာလည်းရှိတယ်ကျွန်တော် YouTube channel လည်းရှိတယ်ဆိုတော့အခါကျတော့လေ့လာခြင်းကျွန်တော်လိုက်စားစရာမကုန်းကျွန်တော်လည်းခုလိုက်ကြည့်နေရအောင်ဆိုတော့အခါကျတော့ just start ပေါ့ဘယ်သူ့ကိုမှမဆောက်ပါနဲ့ဘာမှမဆောက်ပါနဲ့စိတ်ဝင်စားတဲ့အချိန်မှာကျွန်တော်တို့ကစနိုင်တဲ့နည်းလမ်းတွေရအောင်စပါဒါတော့ skill set တခုလေ့လာနေရမှာပေါ့နော်ပြီးတော့နံပါတ်1က network တိစောက်ပါပေါ့နော်ကျွန်တော် network လို့လေဒီခေတ်ကာလမှာကျွန်တော်တို့က network မရှိဘာမှလုပ်လို့မရ network မရှိကျွန်တော်တို့ဘာမှအလုပ်လာမှာဘူးဘာမှမယုံကြည်ဘူးကျွန်တော်ထိုးဖောက်ရတာခက်မင်းဆိုတော့လူငယ်အနေနဲ့ဒီလူငယ်အနေနဲ့ကျွန်တော်လည်းလုပ်နေပါပေါ့နော်အဲ့လိုပြောတာသိပ်မကောင်းဆိုတော့ဒီ digital platform digital platform မှာတက်လာမယ်လူငယ်ဆိုလို့ရှိလို့ရှင်တော့ကျွန်တော်နှစ်ခုပဲလုပ်စေချင်နံပါတ်1 core skill ကိုကိုဖြည့်ပါဘလူနီလည်းနဲ့မဆိုဖြည့်လို့ရပါတယ်မြန်မာနိုင်ငံဟာကောင်းမွန်တဲ့အခြေအနေမှာမရှိတာဖြစ်တဲ့အတွက်ကြောင့် share ပေးခြင်းတဲ့လူတွေပုံများပါတယ်ဒါကတော့ positive ဘက်ကကျွန်တော်တွေးကြည့်တယ်ဟုတ်လား free share ပေးခြင်းတဲ့လူတွေပုံများပါတယ်အဲ့တော့ scale ကိုဖြည့်ပါပြီးတော့လို့ရှိလို့ရှိရင် network လုပ်ပါကျွန်တော်တို့လူတွေနဲ့စကားပြောရမှာ
လူအသစ်တွေနဲ့တွေ့ရမှာမီတင်တွေထိုင်ရမှာအပြင်ထွက်ရမှာအပြင်ထွက်မှာဆိုတာဒီဟိုပါဘောနော်ကျွန်တော်တို့လူတွေနဲ့တွေ့ပြီးတော့ပြောဆိုဆက်ဆံရမှာဆွေးနွေးရမှာနော်လူအသစ်တွေနဲ့မိဖွဲ့ရမှာကျွန်တော်တို့မကြောက်စေချင်အဲ့ဒါတွေကိုကျွန်တော်တို့က family ဖြစ်နေတဲ့လူငယ်တွေမှာလေအဲ့လားအဲ့ရနေကျွန်တော်ကိုယ်တိုင်လည်းအဲ့ရနေရလာတဲ့ profit ပေါ့များစွာရှိခဲ့တာဟုတ်ဆိုတော့အဲ့တော့အဲ့လိုမျိုးပဲကျွန်တော်တို့ profit တွေ use ခြင်းနဲ့ပြောလို့ရှိရင်အလုပ်တွေလုပ်စေခြင်းနဲ့ပြီးတော့နောက်ဆုံးတစ်ခုကတော့ကျွန်တော်ပြောတဲ့ပြောခဲ့ပြောဦးတဲ့စကားတွေပါပဲဆိုတော့တချို့လည်းကျွန်တော် page မှာလည်းတင်တယ်မှာလည်းပြောဦးတယ်ပေါ့နော်ကိုယ့်ကိုယ်ကိုမပြည့်စုံဘူးဆိုပြီးတော့မဆရမျိုးမလုပ်ပါနဲ့ပေါ့နော်ဆိုတော့အမြဲပြောပါဆိုတော့လူတိုင်းလူတိုင်းမှာသူနဲ့ live ဖက်တင်နေရတဲ့သူတို့လိုအပ်နေလူတွေဆိုအမြဲရှိတယ်ပေါ့နော်မကျွန်တော်တို့က30ပဲပေးနိုင်လို့30ပဲလိုရလို့ရှိတယ်50ပေးနိုင်လို့50ပဲလိုရလို့ရှိတယ်100ပေးနိုင်လို့100လိုရလို့ရှိတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကကျွန်တော်တို့ရတဲ့ကျွန်တော်တို့မှာရှိတဲ့ skill နဲ့ဒါပေမဲ့အကောင်းဆုံးတော့လုပ်ပေးရမယ်အမှန်ဆုံးတော့လုပ်ပေးရမယ်ကြာရနိုင်တဲ့ skill နဲ့ကျွန်တော်တို့ကပေးနိုင်တဲ့လူကျွန်တော်တို့လိုချင်တဲ့လူစီရအောင်ပေးပါအဲ့လိုလိုချင်ရင်ကျွန်တော်တို့ experience ရလာမယ် portfolio ရလာမယ် then ပြီးတော့ကျွန်တော်တို့အလေးချိန်ကောင်းနေဖြစ်လာပြီးတော့ကိုယ့်ကိုတိုးတက်ဖို့ရနိုင်ပါလိမ့်မယ်ဆိုတော့အလောက်ပဲလေးလာလေးလာပါကျွန်တော်တို့ကလက်တွေ့လိုက်မလုပ်ဘူးဆိုလို့ရှိရင် digital ကဟိုအတိပဲရှိပြီးတော့ဘာမှတကယ်အရေးရဲ့အကြောင်းရင်းမြင်စင်းနဲ့တွေ့လာရမှာဘာမှမလုံနိုင်ဖြစ်သွားနိုင်တဲ့ level တခုပေါ့နော်အဲဒါကြောင့်မလို့ကျွန်တော်လက်တွေ့လုပ်ဖို့လဲအကြံပေးချင်ပါတယ်ဟုတ်ဟုတ်ကဲ့ပါအခုလိုမျိုးပေါ့နော်အဲနီးစနစ်တွေရောကိုယ့်ရဲ့အတွေ့အကြုံတွေရောတေချာလေးလာပြီးတော့မျှဝေပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ် The Bustani Foundation began its work nearly 20 years ago.The foundation has three main initiatives and all three focus on the same objective, contribution to the betterment of mankind. The first and most prominent of these initiatives is our scholarship program. အခုပြောပြပေးမှာတော့ Harvard University နဲ့ပတ်သက်တဲ့ပညာသင်ဆုတစ်ခုအကြောင်းပဲဖြစ်ပါတယ်။ Harvard University သင်ယူမှုတွေနဲ့အခွင့်အလမ်းတွေအတွက်အကောင်းဆုံးစီးပွားရေးပညာသင်ဆု program တွေရဲ့တစ်ခုအကြောင်းကိုဒီကနေ့မှမျှဝေပေးမှာဖြစ်ပါတယ်ရှင်။ဆိုတော့ဒီပညာသင်ဆုရဆိုလို့ရှိရင် Harvard မှာအဆင့်မြင့်ပညာရည်တွေကိုသင်ယူမဲ့သူတွေအဲ့ဒီအိမ်မက်တွေကိုအမှန်တကယ်ထောက်ကူဖြစ်လာစေဖို့အတွက်ကိုရည်ရွယ်တာပဲဖြစ်ပါတယ်။ Harvard တက္ကသိုလ်ရဲ့ MBA ပညာသင်ဆုပဲဖြစ်ပါတယ်ရှင်။တော်ဆိုရင်တော့ Boston MBA Harvard ပညာသင်ဆုလို့လည်းလူသိများပါတယ်။ဘာလို့လဲဆိုရင်တော့ Boston Foundation ကနေပြီးတော့ပေးအပ်တဲ့ပညာသင်ဆုပဲဖြစ်ပါတယ်။အဲ့တော့ထူးခြားချက်အနေနဲ့က Foundation မှာအလုပ်သင်ဆင်းရတဲ့အခွင့်အရေးလည်းပါဝင်လာမှာဖြစ်ပါတယ်။တနင်္ဂနွေရက်မှာဆိုလို့ရှိရင်တော့ပညာသင်ဆုရတဲ့ကျောင်းသားတွေအနေနဲ့က foundation မှာ2လကြာအလုပ်သင်ခွင့်ရမှာဖြစ်ပါတယ်။ foundation နဲ့အတူ project တွေကိုအလုပ်လုပ်ကင်ကြပြီးတော့တကယ်လက်တွေ့ကြပေါ့နော်။သင်ယူလေ့လာခွင့်တွေရရှိမှာဖြစ်ပါတယ်ရှင်။ Harvard University MBA ပညာသင်ဆုရဆိုလို့ရှိရင်ဒါ Harvard တက္ကသိုလ်ကနေပြီးတော့ MBA ကျောင်းသားတွေအတွက်ကို2နှစ်ကိုတစ်ချိန်ပေးအပ်တဲ့ပညာသင်ဆုဖြစ်ပါတယ်။ဒါကြောင့်မလို့အခုပေါ့နော် 2025-2026 ပညာသင်နှစ်အတွက်ဒါအလှည့်ကျလာတဲ့ပညာသင်ဆုဖွင့်ထားတဲ့အချိန်ပဲဖြစ်ပါတယ်။အဲ့အတွက်ကြောင့်အလျှောက်လာတွေကိုရှောက်ပြီးတော့ကိုယ့်ရဲ့အိမ်မက်တွေကိုအကောင့်ထဲပို့ဖို့အတွက်အခွင့်အရေးကိုလက်မလွတ်ဖို့လည်းတိုက်တွန်းပါတယ်။အကျိုးကျေးဇူးတွေအနေနဲ့ကတော့ဒါသင်တန်းကြီးရဲ့85ရာခိုင်နှုန်းငွေကြေးအထောက်ပံ့ကိုရမှာဖြစ်ပါတယ်။ပြီးတော့ဒီမိုနာကိုမှာရှိတဲ့ Boston Foundation မှာအလုပ်သင်ဆင်ခွင့်လည်းရအောင်ပဲဒီအလုပ်သင်ဆင်းတဲ့ကာလအတွက်ကိုခီးစိတ်တွေနေထိုင်စိတ်တွေစားသောက်စိတ်တွေအကုန်လုံးကိုစရိတ်ငင်း cover လုပ်ပေးတော့မှာလည်းဖြစ်ပါတယ်။အဲ့တော့ဘာရည်ချင်းနေရှင်ရှောက်လို့ရပြီလဲဆိုရင်တော့သူကတော့ပညာသင်ဆုဟာနိုင်ငံဘောင်းဆောင်ဟာအကြောင်းသားဘောင်းဆောင်ကိုရှောက်ခွင့်ပေးထားပါတယ်။ Lebanon အကြောင်းသားတွေကိုတော့ပို့ပြီးတော့ဦးစားပေးထားတာကိုတော့ဒီနှစ်ထဲမှာရေးသားထားတာကိုတွေ့ရပါတယ်။အဲ့တော့အကြောင်းသားတွေအနေနဲ့ကတော့ကိုယုံကြည်မှုရှိပြီးတော့ကိုယ့်ရဲ့ထူးချွန်မှုတွေကိုယ့်ရဲ့အကျင့်တွေနဲ့ဒါကိုယ့်ရဲ့စီးပွားရေးအမြင်အလားအလာကောင်းတွေကိုချပြနိုင်မယ်ဆိုလို့ရှိရင်တော့ဒီပညာသင်ဆုကိုစူးစမ်းခွင့်ရှိမှာပါ။ပြီးတော့အင်္ဂလိပ်စာကျွမ်းကျင်မှုစနစ်ကိုလည်းပြသပေးရပါမယ်။ကျောင်းသားအနေနဲ့ကတော့အရင်ဦးဆုံးကတော့ဒါ Harvard တက္ကသိုလ်ကနေပြီးတော့ဝင်ခွင့်ရထားတဲ့ကန်လန်းစာတက်ဆောင်ရှိရမှာဖြစ်ပါတယ်။ Harvard MBA program ကိုရှောက်မယ်ဆိုရင်တော့သူတို့ရဲ့ website ထဲမှာအသေးစိတ်လေ့လာပြီးတော့ဒီကျောင်းဝင်ခွင့်အတွက်ပေါ့နော်လိုအပ်တဲ့အချက်အလက်တွေကိုစုစည်းပြီးတော့ online ကနေတဆင့်ရှောက်လို့ရပါတယ်။လျှောက်ထားတဲ့သူတွေအနေနဲ့ကတော့လိုအပ်တဲ့စာရဲစာရင်းအသေးစိတ်တွေကို Foundation ရဲ့ website ကနေတဆင့်ပြီးတော့ပေးပို့လို့ရပါတယ်။တွားရောက်ပြီးတော့ကြည့်ရှုလို့လည်းရပါတယ်။အခြေခံအားဖြင့်တော့ကိုယ့်ရဲ့ transcript တွေလိုအပ်မယ်။ကိုယ့်ရဲ့ဓာတ်ပုံနဲ့အတူ GMAT ရမှတ်တွေကိုလည်းထည့်သွင်းပြီးတော့တင်ပြပေးရမှာဖြစ်ပါတယ်။ပြီးရခါမှာအရေးကြီးဆုံးကတော့ Harvard တက္ကသိုလ်ရဲ့ဝင်ခွင့်ရထားတဲ့လျှောက်လာကိုလည်းပေးပို့ပေးရမှာဖြစ်ပါတယ်။
စီးပွားရေးကိုစိတ်ဝင်စားပြီးတော့ MBA program တွေကိုလည်းစိတ်ဝင်စားတဲ့သူတွေအတွက်ကတော့ဒီ Harvard တက္ကသိုလ်မှာပညာသင်ခွင့်ရမယ့်အခွင့်အရေးကတော့ဒါလက်မလွတ်သင့်မဲနဲ့စူးစမ်းတဲ့အခွင့်အရေးတစ်ခုဖြစ်ပါတယ်ပြီးတော့ကိုယ်မှာပြင်ဆင်ချိန်တွေလည်းရှိပါတယ်သူရဲ့လျှောက်လာပေးရဆိုလို့ရှိရင်တော့ပညာသင်စုအတွက်ကိုဒါ2025မေလ31ရက်နေ့အထိကိုဖွင့်လှစ်ပေးထားမှာဖြစ်ပါတယ်ရှင်အဲ့ဒီအတွက်ကြောင့်ကျောင်းဝင်ခွင့်အတွက်တရားပြင်ဆင်မယ်ပြီးရခါမှာ scholarship အတွက်ကိုလည်းထပ်ဆင့်တရားပြင်ဆင်ပြီးတော့လျှောက်ထားလို့ရမှာဖြစ်ပါတယ်ရှင်အားလုံးပဲကံကောင်းဖို့အတွက်ကိုလည်းဒီစီစဉ်ကနေဆုံးမကောင်းတောင်းပေးလိုက်ပါတယ်သိပ္ပံဤပညာနဲ့ပညာရေးသတင်းချက်လက်တွေဘောဓုတ္တရေကိုတပတ်ကြားတစ်ခါအစ်စ်ထုတ်လင့်တင်ဆက်ပေးနေရဲ့ Smart and Knowledge အစီအစဉ်မှာဂျိုရီယိုတန်လိုင်းကနေကြည့်မယ်ဆိုရင်တော့ Smart အစီအစဉ်ကိုတနင်္လာအင်္ဂါပို့တဖူးစာတပရင်းနေ့တွေမှာထုတ်လင့်ပေးနေပါတယ် Knowledge အစီအစဉ်ကတော့တောက်ကြစနေတနင်္လာနေ့တွေမှာထုတ်လင့်ပေးနေပါတယ် Online ကနေကြည့်မယ်ဆိုလို့ရှိရင်တော့ DVV TV News ရဲ့ YouTube Channel နဲ့ Facebook Page တွေမှာပြန်လည်ပြီးတော့ကြည့်လို့ရပါတယ်ဒီ season နဲ့ပတ်သက်ပြီးတော့ဝေဖန်ဆွေးနွေးအကြံပြုလို့ရအောင် Smart DVV Facebook page ကို like and follow လုပ်ထားဖို့အတွက်ကိုလည်းဖိတ်ခေါ်ပလိုက်ပါရရှင်။မြမပြည်သားတွေအားလုံးပညာပြေဝနှလုံးလှနိုင်ကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါရစေ။လာမယ့် season တွေမှာပြန်လည်ပြီးတော့တွေ့ပါအောင်မယ်။ကျမကတော့ Wendy ပါ။